Bobby, nga ba mau ralem di bu sen sen. Xin chấp hỏi xin bị dùng sai đồ. Xin bèo ngay đi mình. ပါများထပ်ဆောင်အောင်လေခင်ဗျာဘာတွေထပ်မှလို့ရသေးလဲကျွန်တော်တို့ခရီးယက်ကဖေးမှာတရှင်းလက်စက်တဲ့ခရီးယက်ဘေကရီရတာတူကယ်ဒီချိန်များခရီးယက်ပီဇာဝန်မတ်စင်ဝီဂျီမင်မာယူရဲအော်ဒါများဝီဂျီမင်အိမ်ရအော့ဆောင်ပေးလိုက်ပါခင်ဗျာ Okay.